ကျွန်တော်ဒီနေ့ပြပြမယ့်ဆက်လံလေးကတော့တကယ်ဖြစ်မှန်အကြောင်းလေးပါဗျ။ကျုပ်နာမည်ကမောင်အေးဗျ။ဒီနေ့တော့ကျုပ်တို့ဆရာကိုည900ကကပ္ပိယကြီးရောက်လာတယ်။သူမျက်နှာကသွေးမရှိသလိုပဲဗျ။ဆရာကြီးရဲ့ကဲပါအောင်ကျွန်တော်တို့ကျောင်းမှာဘုန်းကြီးတစ်ပါးပြီးတစ်ပါးပြန်တော်မူနေကြတယ်။အခုရောက်လာတဲ့ဆရာတော်ဝိဇာရလည်းညာဘက်ဆိုအသက်ရှူချက်ပြီးတော်တော်ဒုက္ခရောက်နေတယ်ဗျ။အေးမင်းတို့ကျောင်းကညောင်ဝင်ကြီး3ငယ်ရှိတဲ့ကျောင်းမဟုတ်လား။အဲ့ဒီမှာအစွဲတစ်ခုခုရှိနေပြီမောင်အေးအထုပ်ပြင်တော့ကျုပ်တို့ကျောင်းကိုရောက်တော့6ခတ်နေတာပဲဗျညောင်ဝင်ကြီး3ဝင်ကကျောင်းဝိုင်းထဲမှာမဲမောင်နေတာပဲအဲ့ဒီအချိန်မှာဆရာတော်ဥိဇာရကကြားလာပြီးမိတ်တယ်တခါကြီးဒီကျောင်းမှာတခုခုတော့မှားနေပြီညဘက်ဆိုရင်ညောင်ဝင်ကြီးစီကနေအော်ဟစ်တန်တွေကြားရတယ်ပြီးတော့ဆရာတော်လည်းဘင်းကိုလည်းညှစ်ပြီးမောင်းထုတ်နေတယ်လို့ပဲဆရာတော်ဟိုတောင်ဘက်ကညောင်မင်းကြီးအောက်မှာဘာလို့အိမ်သာသဆောက်တာလဲဖေ။ကပ္ပိယကပြောတယ်။အဲ့ဒါကအရင်ဆရာတော်တွေလက်ထက်ကအစဉ်ပြေအောင်ဆောက်လုပ်တာပါဆရာကြီး။ဟောဗျာအဲ့ဒါကြောင့်ကိုအဲ့ဒီညောင်မင်းမှာရှိနေတာကအရင်ကဒီကျောင်းမှာပြန်တော်မူသွားတဲ့ဆရာတော်ကြီးရဲ့ဝိညာဉ်ကြီးဗျ။ကျောင်းကိုဆွဲလန်းလို့မချွတ်မလွတ်ပဲရုပ်ကဆိုးဖြစ်နေတာ။ညတကောင်ရဲမှာဆရာနဲ့ဆရာတော်ဥိဇာရတို့ညောင်မင်းကြီးရှိမှထိုင်လိုက်ကြတယ်။ဆရာကမန်နန်ရွတ်ပြီးဝင်းကြီးကိုခေါ်လိုက်တဲ့အခါမှာရုပ်ကဆိုးကထသားကြဆန်ငါနေရမှာညစ်ကြေးပြီးလက်ထားတဲ့သူတွေကိုငါလုံးဝခွင့်မလို့ငါကြောင်ကိုငါစောင့်နေရငါကိုနှံ့ဆိုးနေတယ်နှိပ်စက်တဲ့သူတွေအကုန်သိရမယ်ဟာအဲ့ချိန်မှာကြောက်စရာကြီးဗျာမျက်နှာကြီးကမဲပုတ်နေပြီးမျက်လုံးတွေကလည်းหนีရဲနေတာပဲဗျာဆရာတော်ဥိဇာရကပြောတယ်အရှင်ဘုရားအခုအရှင်ဘုရားကလူမဟုတ်တော့ဘူးလေဝင်းကြီးဘဝရောက်နေပါပြီဗျာကျောင်းကိုဆွဲလန်းတာကအာဟုသူပါပြီးတော့တခါတွေကမသိလို့အိမ်သာစောင့်မိတာပါဒါကိုအရှင်ဘုရားကရန်ညွတ်ဖွဲ့နေရောက်ပါလိမ့်မယ်ဗျရုပ်ကဆိုကငါမသိဘူးငါနေရမနှံစောတာမှမကြိုက်ဘူးဆရာကကဲရုပ်ကဆိုကြီးဆရာတော်ကအခုအိမ်သာကိုဖျက်ပေးမယ်လို့ဂရုပေးပါတယ်မင်းလည်းအဲ့ဒီအိမ်သာနေရာမှာပန်းပင်လေးစိုက်ပြီးတသက်ရှင်ရှင်ထားပေးတာကိုလက်ခံပြီးအမျှယူလားကျုပ်ဂတိပေးပါတယ်အရှင်ဘုရားမနှက်ဖြန်အိမ်သားကိုအခြားနေရာရွှေ့မယ်ဒီနေရာမှာဖျားစိတ်လေးတည်ပေးမယ်အရှင်ဘုရားကျွတ်လွတ်အောင်တရားအားထုတ်ပါတော့ဆရာတော်ဥိဇာရရဲ့သီလရှင်ကြောင့်လားမသိဘူးဗျာအဒီရုပ်ကဆိုကြီးဟာတဖြည်းဖြည်းငြိမ်ချသွားတယ်မျက်နှာကဒေါသတွေလည်းပျောက်သွားတယ်ဗျာရုပ်ကဆိုကကောင်းပါပြီဆရာတော်ကျုပ်မှားသွားပါတယ်ကျုပ်ကိုအမျှဝေပေးပါကျုပ်ဒီနေ့အနံ့ဆိုးတွေကြားကလွတ်ချင်လာပြီနောက်တစ်နေ့မှာတော့ရာသားတွေအကုန်စုပြီးအိမ်သားကိုဖျက်နေရာရွှေ့လိုက်ကြတယ်ဗျအဲ့ဒီညောင်မင်းကြီးအောင်မှာပန်းပင်တွေစိုက်ပြီးတက်ရှင်လုပ်လိုက်တော့ကျောင်းကြီးကနေကျစပွဲဖြစ်သွားတာပေါ့ဗျဆရာတော်ဥိဇာရလည်းအေးအေးဆေးဆေးတည်သုံးတော့တိုင်းသလိုညောင်မင်းကြီးကဝိညာဉ်ကြီးလည်းကျွတ်လွတ်သွားပြီးထဲမှာရဲ့ဗျနောက်ပိုင်းဘသူမှဒုက္ခမရောက်တော့ကဲဒါကတော့နေရာထိုင်ခင်းတက်ရှင်မှုဆိုတာဝိညာဉ်ရဲ့အတွက်တွေမကဘူးလူတွေအတွက်လည်းအရေးကြီးတယ်ဆိုတာမှတ်သားစရာပဲဗျ